ဆရာဒီဆစ်ဆစ်ဆစ်အရေးခဲဒီအထွတ်ထိပ်ကာလမှာပဲဒီစစ်တပ်ကနေပြီးတော့ဒီအာဏာကိုသိမ်းလိုက်တယ်ပေါ့နော်ဒီအတိုင်းပဲသိမ်းလိုက်ပြီးတဲ့အခါကျတော့ဒီစစ်အစိုးရတက်လာတဲ့အခါကျတော့စေဦးဘလူးဆိုသလိုပဲသူအကုန်လုံးကိုတင်ကြုံဖန်စီတယ်ဖြူခွဲတယ်ခရက်ဒေါင်းလုတ်ပြစ်တာပေါ့နော်ဆိုတော့တော်တော်များများလဲဟိုတော့ခိုးရဲလူကခိုးဖို့ကစင်ကလေးရီဖြစ်ကုန်ကြတာပေါ့နော်အဲ့တော့အဲ့ဒီကာလမှာဆရာအဖန်းခံရဲဆိုတာသိရတဲ့အခါကျတော့အဲ့တုန်းကဆရာဘယ်နှစ်နှစ်ကြာခဲ့လဲအဲ့ဒီအကြောင်းလေးပြောပြပြပေါ့ဆရာဟိုအာနာသိပြီပြင်တော့ကျွန်တော်လဲရှောင်နေရတာပေါ့ဗျာဒီတိုင်းတော့ပဲနေလို့ဖြစ်မှာလဲဒါပေမဲ့နောက်ပိုင်းကျကျွန်တော်တို့ကအချင်းနေရနိုင်ငံပါတီထောင်လိုက်အဲ့ဒါကလည်းပါလဲဆိုတိတဲ့အတိုင်းပဲကျွန်တော်တို့ကမုံငါနေရတာမုံငါဆိုတော့အိန္ဒိယပျော်ကြီးတဲ့လမ်းကြောင်းပေါ်ရှိတာပေါ့ဗျာကျွန်တော်စီဖြတ်ဖြတ်သွားပြီးလားတွေ့ကြတဲ့ကလေးတွေအများကြီးရှိတယ်အိန္ဒိယဒေါကူမန့်ဆိုပြီးတော့အဲ့ကျွန်တော်တို့ကမခိုးစီရင်လက်နက်ကင်တိုက်ပွဲကိုလည်းနံပါတ်1ကျွန်တော်သိအယုံကြည်မရှိတော့တာပါတယ်နံပါတ်2လက်နက်ကင်တိုက်ပွဲမှာလက်နက်ကိုကင်တက်ဖို့စစ်တင်တန်းတက်ဖို့ဟာသိအရေးမကြီးဘူးဒီလက်နက်ဆိုတဲ့ပစ္စည်းကိုခမရလက်ထဲထည့်လိုက်15မိနစ်တွင်ပြစ်တက်ခံတယ်သိအကြောင်းမဟုတ်ဘူးအရေးကြီးတဲ့အဲ့ဒီလက်နက်ကို control လုပ်နိုင်တဲ့ ideology ရှိဖို့လိုတယ်။တနက်ကင်လို့ရှင်သူပြောင်းနေတယ်။သူသူကိုကိုပဲမြောက်ကားကြီးဖြစ်သွားတယ်။အဲ့ဒါပြဿနာရှိတယ်။အဲ့တော့လက်နက်ကင်တိုက်ပွဲကမအောင်မြင်တမျှဖြစ်မှာ။အောင်မြင်စစ်ပြင်းဖြစ်မှာ။ကျွန်တော်အဲ့လိုမြင်လာတယ်။ဒါကြောင့်ကျွန်တော်ကလေးတွေကိုကကြောင်းစရာလည်းလုံတော့ကလေးတွေလည်းအဆက်ရှိတော့မင်းတို့တော့မခိုးချင်ဘူးဆိုတာပြောတယ်ပြောလို့သိမရအောင်တော်တော်များများ။ခြားတဲ့တယောက်ဆိုဘာပြောဆိုကျွန်တော်တို့သွားမယ်။လာချို့တွင်ကျွန်တော်ပြန်လာပြန်လာဆရာအရစတ်တယ်အေးတက်လက်ပေါ့ကွာအဲ့ဒါလူဖြစ်ခဲ့တယ်ပြတဲ့မို့ကျွန်တော်တို့ကလက်နက်ကင်တိုက်ပွဲစိတ်ကူးရင်တဲ့ကလေးတွေကိုတစုံတရာထိနိုင်ဖို့ဆိုရင်နိုင်ငံရေးပါတီတစ်ခုဖွဲ့ရယူကဝဝင်မှုပါညာမရှိပါဘူးဒါပေမဲ့အဲ့ဒီပါတီကိုပဲအပြစ်ရှာတာပေါ့ဗျာကွန်မြူနစ်ပါတီအဆက်ရှိတယ်ဘယ်ကွန်မြူနစ်တွေကကျွန်တော်အဲ့ချိန်မှာတော်တော်မုန်းနေအဲ့လိုနီးနေကျွန်တော်တို့ထပ်ပြီးအဖတ်ခံရတယ်ဒါပေမဲ့အဲ့ဒီဖန်းနာကတော့ခါတိုင်းလိုထုံကြတာမဟုတ်ဆက်ခဝေးနဲ့ဆက်ကကြီးကအဘအိမ်နဲ့ချုပ်တယ်အဲ့ဒါနာမည်ကြီးတဲ့လူတွေပေါ့ဗျတော်အောင်ဆန်းစုကြည်တို့ပါတို့ပေါ့ကျွန်တော်တို့လို့ဖွင့်ကြကြထောင်နေထဲထားတယ်ထောင်ဝင်လာလည်းမတွေ့ရဘူးအဲ့လိုနေရတယ်အဲ့လိုကနေပြီး3နှစ်ကြာသွားတော့အဲ့ဒီတုန်းကဆက်ခါဝေးလို့ဆက်ကကြီးတော့3နှစ်ပဲ3နှစ်ပြင်ထောင်ချရင်ချမချရင်လွတ်ပြီအဲ့ကျွန်တော်က3နှစ်ပြည့်ပြီဆိုကနီးကြတော့သူတို့ဘက်က9နှစ်လို့ပြန်လိုက်တယ်အဲ့တော့ကျွန်တော်တို့လည်းရှားရှိတာပေါ့ဗျာဥပဒေကနောက်ကျောင်းပြန်လို့မရဘူးကျုပ်တို့ဘန်းတော့9နှစ်3နှစ်အခုမှ9နှစ်တူလို့မရဘူးကျုပ်တို့လွတ်ပေးရင်မေးမပေးထောင်ကြဆိုတော့စစ်ခုံရုံကအမှန်ရက်ပြီးတပတ်ရှိပြီးရက်ပြီးတစစ်ခုံပြန်ခေါ်ပြီးကျွန်တော်တို့ထောင်ချပြလိုက်တယ်3နှစ်နေပြီးမှနောက်ထပ်3နှစ်ထပ်ချတယ်အဲ့တော့6နှစ်လောက်ကြာသွားတာပေါ့ဗျာနော်အဲ့ဒါကတော့ထောင်ချသွားတဲ့အကြောင်းပါနောက်ဆုံးတစ်ချက်ကတော့ကျွန်တော်တို့ထောင်ကလွတ်ခံနေမှာဆရာတကုံသားရဲ့စာတွေရောက်လာတယ်ကျွန်တော်သိထူသန်းအဲ့ဒါပါလဲဆိုတော့နိုင်ငံရေးမှာရန်သူကိုမိတ်ဆွေဖြစ်အောင်လုပ်နိုင်တာမှတကယ်နိုင်ငံကြီးဆလိုတာကတော့ဗျာသူတသက်တာဖြတ်သန်းမှုကနေရလာတဲ့အတွေ့အကြုံကိုစူးစီးထားတဲ့စကားလုံးကိုကျွန်တော်တို့ထင်တယ်အဲ့ဒါကကျွန်တော်တို့အတွက်တကယ်ရှော့ကျွန်တော်တို့တသက်လုံးလုပ်ခဲ့တဲ့ယုံကြည်မှုတွေကိုတဖြည်းဖြည်းအခြေအနေဖြိုးချလိုက်မှရှော့အကြီးစားကြီးလို့ထင်သွားတယ်အဲ့ဒီစကားကိုပဲအလူလုံးပတိလုံးသုံးသပ်ရတယ်ကျွန်တော်တို့ထောင်းအောင်လုပ်ဆရာတတိယအကြိမ်ဒီထောင်ကနေလွတ်မြောက်လာပြီးတဲ့နောက်ဆရာဟိုဘာရီဆက်လူဖြစ်လဲနောက်တစ်ခါဆရာစာကြီးတယ်လို့သိရတဲ့ခါကျတော့ဟိုဘလူးစိတ်ဆော်မှုဘလူးတိုက်တွန်းမှုကြီးရပဲဆရာကိုစာကြီးပြစ်အောင်ဒီပို့ဆောင်တော့လေနောက်ဆရာဘလူးစိတ်ပိုင်းဖြတ်ပြီးတော့ဘလူးကြောင့်မလို့စာကြီးမယ်ဆိုတဲ့စိတ်ပိုင်းဖြတ်ချက်ကိုရခဲ့ရတယ်သိပြရတယ်ဆရာပြောကြတာဆိုတော့ကျွန်တော်တို့စာပေလောကမှာပေါ့နဂနီစာပေခက်လောက်ကစာပြီးတော့မနစ်တနေရလောက်အထိတဖက်သက်နေပါလောက်လွှမ်းမှုလည်းလဲဝဲစာပြီးအခုတည်းလည်းအဲ့တိုင်းဒီနေတိုင်းရတော့သိမကောင်းဘူးတဲ့နောက်ပိုင်းကျွန်တော်တို့စာရေးဖို့စဉ်းစားတဲ့အချိန်မှာအဲ့လိုတဖက်သက်လွှမ်းမှုနေတဲ့လဲဝဲစာပေကိုတဖက်ကနေပြန်ပြီးတော့ခြေဖြတ်ဖို့ကြိုးစားနေတဲ့လူကကျွန်တော်အမြင်တော့တယောက်ပဲရှိဆရာကြီးမော်စုစားဒါပေမဲ့သူ့လည်းဝိုင်းတွယ်ကြတာတော်တော်ကိုတန်ဟန်တန်ချက်တင်များနေဒါမှကျွန်တော်သူ့ကိုတော်တော်အားကြာဆရာကြီးတွားခဲ့တဲ့လမ်းကြောင်းနောက်ကနေပြီးလိုက်လာတာပါပဲကျွန်တော်တို့ဒီလမ်းကြောင်းအစ်စ်ကိုထွန်းတာမဟုတ်ပါဘူး။ဟောကျွန်တော်တို့အဲ့လိုအရေးပြီးအချိန်လေးတက်လာတော့ကျွန်တော်မိတ်ဆွေပေါ့ဆရာကိုနေဝင်းမောင်တို့ပါလာတယ်။အဲ့လိုနဲ့ကျွန်တော်ရေးပြစ်သွားကြတယ်ပေါ့ဒီသဘောပါ။ဆရာကနေပြီးတော့
ဟိုဒီစာဖတ်ပြီးတဲ့အတွက်စာရီရေးတဲ့အခါကျတော့ဆရာကဟိုဘလူးအချက်တွေကိုဆရာပူပြီးဦးစားပေးပြီးသိစေခြင်းခဲ့တာလဲဘလူးအချက်တွေကိုဟိုဘလူးရှာဖွေပြီးကြိုးစားအထုတ်ခဲ့ရလဲအထူးသဖြင့်တော့လူတို့ကငတ်မော့နေတာဟိုအဲ့ဒီအချိန်တုန်းကဆရာအဲ့လိုမျိုးဆရာဦးစားပေးပြီးအထုတ်ခဲ့တဲ့အကြောင်းအရာတွေကဘလူးအကြောင်းအရာတွေလဲနောက်ဆရာဘလူးဖြန့်ပြီးတော့ဆရာလည်လာခဲ့ရတယ်အဲ့တုန်းဟာကြီးသိပြတယ်ဆရာအဲ့တော့ပြောမယ်ဆိုရင်တော့ကျွန်တော်ကပထမဦးဆုံးစာစာရေးပြတော့တင်ပေါ်မဂ္ဂဇင်းပေါ်ရ94လောက်ကပေါ့အဲ့ဒါလဲကိုကဟိုတဲ့တဲ့ပြောလို့ရှင်တော့ကျွန်တော်ကြီးလာရယ်စာရေးစရာလုပ်ဖို့ဆိုတာသဘောထားမရှိပါဘူးဝါဒရာလည်းမပါဘူးဒီအလုံနဲ့အသက်ဝန်းဝန်းကြောင့်လုပ်ရလိမ့်မယ်လို့လည်းကိုကိုထင်မှတ်ထားအောင်အဲ့ဒီတင်ပေါ်ရေးပြတယ်ဆိုတာလဲတင်ပေါ်မဂ္ဂဇင်းလုပ်တဲ့ကိုတမောင်သန်းတို့ဆိုတာကျွန်တော်မောင်ကဟိုကျွန်တော်ကြောင်းရပဲသူမောင်ကတခါတလေပြန်လာရင်ကျွန်တော်ရေးစာလေးတွေတွင်ကျွန်တော်တို့ကအပြင်းပြင်းရေးတာပါသူယူယူသွားရင်ထည့်ပေးလို့ပါဒါပေမဲ့2000ပြည့်နှစ်ကျတော့ तू ကအပြင်ထွက်တော့မှာအပြင်ထွက်တော့မယ်ဆိုတော့ तू ကဟိုလောက်ဖို့ပါနော် PhD ဆက်တက်ဖို့ထွက်တော့မယ်ဆိုတော့တက်ဘဝမဲ့ကလေးကိုလုံးမဲ့လူမရှိဘူးပေါ့နော်ကျွန်တော်ကိုလှမ်းခေါ်တယ်ပွင့်လို့ပြောကျွန်တော်သိဝါဒနာမပါဘူးဒါပေမဲ့ तू ကအဲ့ဒါလုံးစေချင်တယ်ခမည်းစိတ်ကြိုက်လို့ခမည်းလုံးချင်လို့လုံးပါအဲ့တော့ကျွန်တော်ထပ်ကွန်လိုက်တယ်စိတ်ကြဲလို့ဆိုမင်းတို့ဒီစာပေလောကထမင်းစားရမှာမဟုတ်ဘူးငါအိမ်တော်နဲ့စွတ်လို့လို့မရဘူးအဲ့တော့မင်းငါ့ကိုအသက်ဝန်းဝန်းကျောင်းအလုပ်ကဲလို့ရှာပေးဆိုသူကအလုပ်ရှာပေးရဒါနဲ့ကျွန်တော်2000ပြည့်နှစ်မှာဒီရန်ကိုရောက်လာတယ်တစ်ဖက်ကစာသင်ရနဲ့တစ်ဖက်ကမဂ္ဂဇင်းလုပ်ရအဲ့လိုလုပ်ရတယ်နောက်ပိုင်းကျတော့ပိုးဝင်သွားတာပေါ့ဗျာစာရေးတာပဲအားတန်ပြီးတော့နောက်တော့ကျူရှင်ကိုဖြတ်ချပြီးစာပဲတောက်လျှောက်ရေးဖြစ်တာပါအဲ့ဒီမှာအစတော့ကျွန်တော်တို့ကရေးတာကဘာမှပြည်လွင့်အကြောင်းသိရေးမရဘူးအဲ့တော့ကျွန်တော်တို့လည်းဤပရိယတခုတော့သုံးရတာပေါ့ဗျာတောင်တော်ရဲ့သားပေါ့တောင်တော်သားလဲဆိုတော့ဟိုမြောက်တော်အမိုက်ရှုပ်တယ်ဆိုတော့မပြောရတော့တောင်တော်ရဲ့သားလုံးကြရတာပေါ့တကယ်တော့အဲ့ဒီတောင်တော်ဆိုတာဒီမိုကရေစီနိုင်ငံနေဈေးကွက်စီဝေးကျက်သုံးတဲ့နိုင်ငံတွေမှာဘလို့အောင်မြင်တယ်ဆိုတာလေးတွေပေါ့ဦးစားပေးရေးတယ်ဗျရေးတော့တော်တော်အံ့ဩတယ်ကျွန်တော်တို့တချို့ဟာတွေပယ်လိမ့်မယ်တဲ့တော်တော်များများလွတ်လာတယ်အပယ်ခံရတာလည်းရှိသလောက်ရှိပါတယ်အဲ့တော့တဖြည်းဖြည်းမှကျွန်တော်သဘောပေါက်လာ။အဲ့ဒီတော့အာနာရှိတဲ့တမရော။တမရောကိုယ်ထံကဒါတွေကိုသိကျင်သိရှိနေပြီ။အပြောင်းလဲကိုငတ်မွတ်နေတာဟာလူလူတွေမဟုတ်ဘူး။တက်ပါပါနိုင်တယ်လို့ကျွန်တော်နည်းနည်းရေးမိတာ။အဲ့ဒါနဲ့အမြကျွန်တော်လဲစင်ကျင်ရတာပေါ့။ကျွန်တော်တို့ကဟိုတုန်းကလို့ဟိုအက်ခံပွဲတက်လိုက်။ဟာဟိုခေါင်းဆောင်ကြရတဲ့ဟိုဒီအက်ခံပွဲတက်လိုက်အဲ့လူတွေမျက်စိတော့အောင်သိမလို့တော့ပဲလေ။ဘယ်မှမတော်ပဲစားကြည့်ချင်ရေးလာ။အဲ့တော့သူတို့လည်းကျွန်တော်တို့ရေးတဲ့ဟာတွေကိုဘီဒီဆိုင်ဖတ်လာပါတယ်။အဲ့ဒီနောက်ပိုင်းကျတဖြည်းဖြည်းနဲ့သူတို့အောင်မြင်မှုတွေမကအောင်သူတို့ဒီဂျင်တွေရောက်အောင်ဘလို့ရုန်းကန်လဲရတယ်ဆိုတာတွေပါရေးရလာတယ်။အဲ့ဒါတဖြည်းဖြည်းလွတ်လွတ်လာတယ်ဗျ။တော်အောင်ဟုတ်ဖို့တော့ကောင်းတယ်။ဒီအနေထားမျိုးတွေနဲ့သွားတာပါ။တနည်းပြောလို့ရှိရင်တော့သူတို့ရဲ့ပြုပြင်ပြောင်းလဲခြင်းနဲ့စိတ်ကိုကျွန်တော်တို့တတ်နိုင်တယ်လို့တွန်းပေးခြင်းနဲ့စိတ်နဲ့လှုပ်တာပါ။ဘလောက်တီတီအောင်လားမတီအောင်လားတော့မသိဘူးညာကိုကတော့ကို့အတွက်ပဲနဲ့ကိုတော့လုပ်ခဲ့ကြတာဆရာကဒီကျွန်တော်တို့သိထားတာကတော့ဆရာကဒီတနိုင်ငံလုံးကလည်းသိထားတာကတော့ဆိုင်းဆရာဆရာအမည်ကိုကျော်ဝင်းဆိုတဲ့နာမည်နဲ့ပဲသိထားပါတယ်ဒါပေမဲ့ဟိုကျွန်တော်တို့ကြားတာကဆရာတခြားကလောင်နာမည် grade နဲ့လည်းရေးတယ်ဆိုတာသိရတော့ဆရာတခြားကလောင်နာမည် grade လည်းသိခွင့်ရသိပြရတယ်ဆရာအဲ့ဒါတော့ဒလို့ဗျဟိုကျွန်တော်အများစုရေးပြတာကျွန်တော်ထုတ်တယ်မကတဲ့နေပထမသင်ဘဝနောက်စပယ်ဖြူနောက်ကြတော့မိုးကြနဲ့နောက်ကြတော့ခစ်ဆန်းနောက်ဆုံးတော့သဝေဖို့အဲ့ဒီမှာရေးတဲ့ခါကျတော့ဒီအကြောင်းအရာတွေရေးတဲ့စာရေးစရာတော်တော်ရှားတယ်တော်တော်ကြီးကိုရှားတယ်အဲ့တော့ကျတော့တယောက်ထဲနဲ့ version မျိုးစုံရေးရတာတွေပါတာပေါ့အဲ့တော့ကလောင်ခွဲတွေကတော့မလွမ်းသမရှောင်းသာလိုလာတာပါအဲ့တော့ဘာတွေလဲဆိုတော့ဝင်းနှောင်းတို့လင်းထက်စောတို့မိုးကောင်းတို့အစိုးရင်တို့အစသဖြင့်ကလောင်ခွဲတွေနဲ့ရေးရတာပေါ့လေဒါမဲ့လုံးချင်းနေနဲ့ပြန်ထုတ်ရင်တော့ကြော်ဝင်းနာမဲ့တခုပဲတုံးလာပါ။တော့တခြားပါကြီးရောကျွန်မမဟုတ်ပါဘူး။ဟိုရေးတာကလည်းကလောင်ခွဲတွေကလည်းကွဲကျင်လို့ခွဲထားတာမဟုတ်ဘူး။တယောက်ထဲနဲ့မဂ္ဂဇင်းတအုပ်လုံးဒီပါရေးနေတယ်ဆိုတော့လူကြားလည်းသိမကောက်ဘူးထင်တာနဲ့လောက်တာပါ။ဒါပေမဲ့သိတော့မထီအောင်မထင်ပါနဲ့။ဘာလို့ဆိုတော့ကျွန်တော်ဘလို့ပဲပြောင်းပြောင်းကျွန်တော်ရေးဟန်ကတော်တော်များများတော့သိသွားရပြီ။နော်ဒါတော့ကျူတာတော့ကြည်တာပေါ့လေ။ကျွန်တော် 2010 မှာပဲကျွန်တော်တိုင်းပြည်ရဲ့ဒါပထမဆုံးအလှည့်ပြောင်းလို့ပြောလို့ရတဲ့ရေကောက်ပွဲတစ်ခုပေါ်လာတယ်။အဲဒီမှာပဲကျွန်တော်တို့အရသာအစိုးရဆိုတဲ့ဒီစစ်ခေါင်းဆောင်တွေကပဲယူနီဖောင်းလဲပြီးတော့အရက်ဝတ်နဲ့ထွက်တဲ့အစိုးရတည်းပေါ်လာပြီးတော့ပါလီမန်တွေပါလည်းပေါ်လာတယ်ပေါ့နော်။အဲဒီမှာအဲ့ဒီကာလ
အပေါ်မှာပေါ့နော်ဆရာကဒီဟိုဘယ်လိုများတုံ့တက်ပြီလဲဆရာအမြင်လေးသိပြရသေးဆရာဒီနေ့အန်ရီဟာရွေးကောက်ပွဲမှာတောင်ပြိုကမ်းပြိုနိုင်ပြီးတော့အစိုးရဖွဲ့နိုင်သည့်အထိအောင်မြင်လာတာဟာရွေးကောက်ပွဲသဘိပေါက်လို့လားရွေးကောက်ပွဲဝင်လို့လားဒါတတ်တည်ရှိရှိဖြစ်ဖို့လိုတယ်တစ်ချက်ကွန်မြူနတီပါတီ48တဲ့တောခိုးပြီးတော့လက်နက်ကင်တိုက်လာခဲ့တယ်။နောက်ဆုံးပြိုလာသွားတယ်။အစိုးရဖွဲ့ဖို့နေနေသလားဘာမှဖြစ်မလား။အဲ့တော့လက်နက်ကင်တက်ဝဲလမ်းကြောင်းနဲ့အခုဒေါအောင်ဆန်းစီရွေးခဲ့တဲ့ဥပဒေတွင်ဂန္ဒီလမ်းကြောင်းဘယ်ဟာကလက်တွေ့အကျိုးရှိလဲ။ကျွန်တော်တို့ရိုးရိုးသားသားအဖြစ်ပေးဖို့လိုတယ်။အစွဲလမ်းတွေပယ်လိုက်ပါ။ရိုးရိုးသားသားအဖြစ်ပေးဖို့လိုတယ်။ကျွန်တော်တို့မှတ်မိနေတာက2010ရွေးကောက်ပွဲမတိုင်ခင်ကာလနဲ့2010ရွေးကောက်ပွဲအပြီးပေါ့အဲ့ဒီကာလတွေမှာတော့ဟိုဆရာနဲ့ဒီကုကွယ်လွန်သားကြီးဖြစ်တဲ့ဆရာမောင်စူးစမ်းပေါ့နော်အထူးသဖြင့်တော့ဆရာတို့ကိုပြစ်မှတ်ထားပြီးတော့တော်တော်လေးဝေဖန်တိုက်ခိုက်ပြောဆိုကြတာတွေ့ရတယ်ဟိုစာဖတ်ပိသက်အနေနဲ့ကတော့ဆရာတို့စာတွေကိုဖတ်တယ်လေးစားနေမြဖြစ်တယ်ဆိုပေမဲ့ဒီအထူးသဖြင့်တော့စာပေအတိုင်းဝိုင်းနိုင်ငံရေးအတိုင်းဝိုင်းနဲ့ပတ်သက်တဲ့ပုံကိုရတော့ဒါဆရာတို့ကိုဟိုတော်တော်လေးဝေဖန်တိုက်ခိုက်တော်တွေ့ရတယ်ပေါ့နော်အဲ့တော့ဟိုပြောရမယ်ဆိုရွာပြင်မောင်းထုတ်တဲ့သဘောတော်တွေ့ရတယ်အဲ့တော့အဲ့ဒီပုံမှာလीဆရာအနေနဲ့ဟိုတစုံတရာဟိုဗာများပြန်ပြီးတော့အဲ့ဒီပုံမှာမှတ်ချက်ပေးလို့ပါလေသိပြရလीဆရာဝင့်လေပြဲလူပဲဗျာဝိုင်းတိုက်ခင်ကတော့ပြန်ပြောခြင်းစစ်တွေတော့ရှိရပေါ့ဒါပေမဲ့အေးစစ်ပြန်ဆိုကျွန်တော်မပြောပြစ်ပေါ့ကျွန်တော်ပြန်တုံ့ပြန်တာမရှိသလောက်နေပါတယ်အဲ့မတုံ့ပြန်ပေါ့ဘာဖြစ်လို့လဲဆိုတော့တကယ်ဆိုတော့တဘာဝပဲသဘောထားမတူရင်ပြောကြမှာပဲပြောနိုင်ပါတယ်အဲ့ကျွန်တော်တို့အရေးတူပါမှာကျွန်တော်တို့တလူပဲသဘောထားပါတယ်။သိပ်ပြဿနာမရှိပါဘူး။တိုက်တာတော့အဆုံပဲ။တချို့လူတွေကကျွန်တော်ကိုရှေ့ကြတော့တမျိုး၊ကြွယ်ကြတမျိုးအဲ့လိုလူကြီးကပိုးပြီးခံရခဲ့တာပေါ့။တချို့ကတော့ရှေ့ရောပြောင်းရောပြောင်းတိုက်တာလည်းရှိပါလေ။ဒါကတော့သိပ်ကိစ္စမရှိပါဘူး။ဒါတွေတော့ကျွန်တော်သိပ်ပြီးတော့ကောင်းနေမထားပါဘူး။ဘာဖြစ်လို့လဲဆိုတော့ကျွန်တော်တို့ကလည်းလူကြိုက်များစေတယ်လက်ကုတ်တန်ခြူတဲ့ဘက်ကမပြောမှမပြောတတ်တာ။ကျွန်တော်တို့အလုပ်ဖြစ်ရေးရှုတော့မှပဲစဉ်းစားပြောတာ။ဒါထုံးစံပဲ။ဟောအမေကျွန်တော်လည်းသိမှာပေါ့လေဟိုအမေရိကန်မှာ RAN Institution ကသူရှိတယ်။သူကတော့လူမှုစစ်တမ်းတွေကောက်တဲ့အဖွဲ့ပေါ့လေ။သူကအမေရိကန်နိုင်ငံရေးမှာဒုက္ခပေးနေနှစ်ခုရှိတယ်တဲ့သူပြောဘူးလား။တစ်ခုကပါလဲဆိုဖြူမဲနိုင်ငံရေးပေါ့လေ Polarized Politics ပေါ့။သူကသူဖြူရင်ငါမဲမယ်ဆိုတော့ logic တက်သွားတာ။ဒါလည်းဒုက္ခပေး။နံပါတ်1ကတော့လက်ခုတ်တန်ခြူတဲ့နိုင်ငံရေး။ Democratic Politics ဆိုသူကပြောတယ်။ဟိုစကားပြောကောင်းတဲ့လူလိမ်တွေရဲ့ Politics ပေါ့လေ။အဲ့ဒါအမေရိကန်နိုင်ငံရေးကိုဒုက္ခပေးနေတယ်ကျွန်တော်စီမှာလည်းအဲ့နှစ်ခုရှိတယ်ထင်တယ်ကျွန်တော်တို့ကအဲ့ဒီဖြူမဲနိုင်ငံရေးတိတ်စိတ်မဝင်သားတော့ကျွန်တော်တို့ဖြူမဲနိုင်ငံရေးလုပ်ခဲ့တာကြာဖြူမဲနိုင်ငံရေးအကောင်ဆုံးဥပမာမက်ဂဇင်းဒါပေမဲ့အဲ့ဒါအလုံးမဖြစ်ဘူးဆိုတော့ကျွန်တော်တို့ကဘဝနဲ့ရင်ပြီးတည်လာတယ်ဒါကြီးကိုဆက်မလျှောက်ချင်တော့နောက်တစ်ခုကလက်ခုတ်တန်ချူတဲ့နိုင်ငံရေးလက်ခုတ်တန်ပဲရမယ်အဖြေတွေ့မှာမဟုတ်ကျွန်တော်တို့ကကိုယ်လည်းကြာကြာနေရမှာမဟုတ်တော့အပြေတွေ့သွားစေတယ်ကိုဘဝမှာမတွေ့တော့မှကိုသားသမီးတွေတဲ့မှာအခြေတစ်ခုတွေ့သွားစေတယ်အဲ့တော့လက်ခုတ်တန်တွေအတွက်အချိန်ဖြုံးပြီးကျွန်တော်တို့မပါရရင်တော့ဒီနှစ်ချက်ကြောင့်မို့ကျွန်တော်ပြောတာပါအဲ့တော့အခုအချိန်မှာဆရာရောက်တဲ့နေရာလေးကနေပြီးတော့ဆရာအခုရက်စီရောက်နေတဲ့နေရာကနေအခုအချိန်ကနေပြီးတော့တခါတည်းမှာလူတွေကကိုဘဝကိုဟိုပါဘောနော်တမင်းလေးပြန်ကြည့်မိကြတာရှိတယ်အဲ့လိုပြန်ကြည့်မိတဲ့အခါမှာဆရာစိတ်ထဲမှာဆရာဘဝပေါ်မှာဆရာဖြတ်လျှောက်ခဲ့တဲ့ခရီးပေါ်မှာဆရာဘယ်လိုသုံးသပ်မိလဲအဲ့ဒီပေါ်မှာဆရာဘယ်လိုစိတ်ခံစားမှုဖြစ်မိလဲအဲ့ဒါလေးသိပြရလေဆရာအဲ့တော့ကိုယ့်ကိုဘယ်လိုပြန်မြင်လဲဆိုတာပြောရင်တော့နည်းနည်းပေါ့ပေါ့ပါပါပြောကြရပါဘာကျွန်တော်စီမှာစကားပုံတစ်ခုရှိတယ်ဗျအသက်29 30လောက်အထိကျွန်တော်တို့မျိုးဆက်ပေါ့လေကွန်မြူနတီဝါဒါကိုမယုံကြည်ခဲ့ရင်အသက်တုံးမရှိတဲ့လူတွေတခါ30ကျော်အထိကွန်မြူနတီဝါဒါကိုစက်ယုံကြည်ရင်လဲအုံနောက်မရှိတဲ့လူပဲအဲ့တော့ချုပ်လိုက်ရင်ကျွန်တော်ကကိုယ့်ကိုအသက်နှလုံးလေးရှိတယ်ထင်ပါလေအုံနောက်လည်းအထိုက်အသင့်ရှိတယ်ထင်ပါလေဒီလောက်ပါဆရာကဆိုင်းဆရာတယောက်အနေနဲ့ဩတော့မြန်မာနိုင်ငံပြုပြင်ပြောင်းလဲရေးကိုတကယ်ကိုဖြစ်ပေါ်စေခြင်းနဲ့တကယ်ကိုအောင်မြင်စေခြင်းနဲ့နိုင်ငံသားတယောက်အနေနဲ့ဩကျွန်တော်ဆရာတစ်ဆင့်ဘယ်လိုများပြောကြလို့လဲဗာမက်ဆေ့ချ်မှာပေးလို့လဲသိပြရတယ်ဆရာဆပိလောကရဲ့အဓိကပြစ်မှတ်ကပြည်သူလူထုပြပြည်သူလူထုကိုပြောစေခြင်းနဲ့မက်ဆေ့ချ်ကိုရတော့အောင်ဆိုပြီးရေးကြအခုနောက်ပိုင်းမှာတော့ကျွန်တော်အထင်ပေါ့တက်ကက်ပြောင်းသွားတယ်ကျွန်တော်တို့တက်ကက်ကပြည်သူလူထုမဟုတ်တော့ policy maker ကျွန်တော်တို့ကလည်း
policy maker ကို change ပြတာ policy maker တွေကိုယ်စားကိုဖတ်စေခြင်းနဲ့သတိပြုမိစေခြင်းနဲ့အဲ့ဒီအရာတွေသူတို့အတွက်စဉ်းစားမှုတွေရစေခြင်းနဲ့ဒါပေမဲ့ပုံဝင်လင်းလင်းပြောရရင်ဒီ policy maker တွေကကျွန်တော်တို့စားကိုဖတ်မဖတ်မသိရအောင်အဲ့တော့ကျွန်တော်တို့ကပြစ်မှတ်ကိုတခြားရွှေ့ရတယ်လောလောဆယ် policy maker မဖြစ်သေးပေမဲ့အနာဂတ်မှာ policy maker ဖြစ်ကောင်းဖြစ်လာနိုင်တဲ့လူငယ်ပိဋကကိုချိန်ပြရဒီမှာလူငယ်လို့ကျွန်တော်တို့ဘာကြောင့်ထည့်ပြောဆိုကျွန်တော်အစာကိုကျွန်တော်နဲ့ရွယ်တူလူတွေကမဖတ်ကြအောင်မဖတ်တဲ့အပြင်စန့်ကျင်ဘက်ကပဲရက်ခံကြတာများတယ်ဒါထားပါတော့သူတို့ရွေးချယ်မှုနဲ့သူတို့ပေါ့သို့တော့လူငယ်တွေကိုတော့ကျွန်တော်ဖတ်စေချင်ပါတယ်ဒါမှသူတို့လည်းစဉ်းစားစရာဂွင်ကြကြရမယ်ပေါ့ကျွန်တော်ပြောတာတွေအမှန်လို့ယူဆဖို့လည်းပေါ့ပါဘူးစဉ်းစားစရာဂွင်ကြကြရဖို့နောက်တစ်ခုကလည်းတစ်ချိန်မှာသူတို့ကအနာဂတ်ဗမာပြည်ကိုပုံသွင်းရမယ်လူတွေဖြစ်တဲ့အတွက်ဖတ်စေချင်တာပါတကယ်ကတော့ကျွန်တော်တို့ချိန်ပစ်နေတာ policy maker တွေသို့တော့ policy maker များဖတ်မှဖတ်သိမသေးကြတဲ့အတွက်အနာဂတ် policy maker တွေကိုကျွန်တော်ချိန်ပစ်ချင်ပါတယ်လူငယ်တွေဖတ်ရင်တော့ကျွန်တော်ဝမ်းမြောက်ဝမ်းသာဖြစ်ပါပါဖတ်မှဖတ်တော့ကျွန်တော်လည်းမပြောနိုင်ဘူးပေါ့နော်ဒါတော့